โอเคตุติชิดတ်เมสွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဗီဒီယိုလေးမှာ chatta brain ညည၄နာရီခွဲအတွက်အထူးဆက်ွက်ကိုကျွန်တော်ပြန်ကြိုးစားပြထားပါတယ်ခင်ဗျာဒီ moment မှာ၁၉တဲ့ပောက်လေလို့လာပြောကြလို့ comment မှာလာပြောကြလို့ကျွန်တော်ဟိုအများကြီးဝမ်းသာပါတယ်ခင်ဗျာဒီညညမှာကျွန်တော်အထူးဆက်ွက်ပြန်ကြိုးစားပြထားပါတယ်ခင်ဗျာโอเคဒီပုံလေးကိုပြန်ကြည့်ကြည့်အောင်ခင်ဗျာโอเคကျွန်တော်ဒီ moment ဘိုင်းမှာ ชวยอธิกีอนนี้จนรอเลลุงไปทาบได้เครมยา9 8 9ยิมะเดตะลาเดติสวยมาจนรอเลลุงไปทาบได้เครมยะไอ้นี่เลลุงแท้มาจนอเลกะติตะลุงรอลาทวาได้เครมยาเนาะ19สวยมาลาทวาได้ดิมะเนมาคอมเมนต์มาปอกเดเสียยีลาบอกจาได้จนเจซุหมายิตินตะลุงวันตามิบาได้เครมยาจนตั้วไปละแท้ก็บาทวาลุ powder ตัวนี้1ตาจํามือကျွန်တော်ထင်ပါ रे ခင်ဗျာကျွန okay, ်တော်ဒီတစ်က်လည်းဒီညနေမှာ00กั่เปลี่ยน조사ไปทําได้ครับครับโอเคဒီဘက်ကကျွန်တော်ပုံကိုပြန်ကြီးကြီးမယ်เนาะဒီဘက်ကပုံက चाहो บาเลยဆိုလို့ຊິเนาะကျွန်တော်มะညดงกาบ่เนาะ9กั่ไปทําได้แท้မှာကျွန်တော်3ညเบรดပါပါได้ครับ3ညเบรดแท้မှာကျွန်တော်2กั่ไปยืมไปทําได้ไอ้2กั่ก็บาเลยဆိုလို့ຊິเนาะကျွန်တော် ၄6ရယ်19ရယ်ဆိုရင်မှနှစ်ကွက်ပဲရွေးပေးထားခဲ့ပါတယ်အဲ့ဒီထဲမှာကျွန်တော်တို့ဒီ moment မှာ19ဆိုရင်မှဒက်လာသွားတယ်ဟုတွေ့ရပါဗျာခင်ဗျာ19တလုံးတော့နှစ်ကွက်ရွေးပေးထားတဲ့နေရာတကွက်ပါသွားတယ်ပေါ့နော်အရန်1ပါဗျာခင်ဗျာပေါက်ကြမလို့ကျွန်တော်ထင်ပါတယ်ဒီ moment မှာ19လာသွားတာအများကြီးပေါက်ကြမလို့ကျွန်တော်ထင်ပါတယ်ခင်ဗျာโอเคဒီဖက်ကပုံလေးကိုကျွန်တော်တို့ပြန်ကြည့်ကြည့်အောင်ပါခင်ဗျာ โอเคเจ้าเดี๋ยวบึกกะปองก็จะเราบาเลยဆိုလို့ရှင်เนาะจาดาเบรคนี่အတွက်ကျွန်တော်เบรค၄เบรคရွေးပေးထားခဲ့ပါဗျာမနေညာတော့ကဗောနောမနေညာတော့ကကျွန်တော်จาดาเบรคนี่အတွက်တဏီဂုံစာအတွက်ဗောနောเบรค၄မြို့ရွေးပေးထားခဲ့ပါတယ်ဒါမျိုးဗာလဲဆိုလို့ရှင်เนาะ6ရဲ8ခွင်ရဲ9ရဲဒီမနဲ့ลาတယ်3เบรคရဲဆိုရင်มาကျွန်တော်เบรค၄เบรคရွေးပေးထားခဲ့ပါဗျာအဲ့ဒီ၄เบรคတဲ့မှာဒီမနဲ့3เบรคတဲ့လာထားတယ်ဗောနော နှစ်ခွက်ရွေးပေးထားတဲ့အထဲမှာကျွန်တော်တို့19ဆိုရင်မှတက်လာသွားတာဖြစ်ပါတယ်ခင်ဗျ။ရမ်းလှပါတယ်ခင်ဗျဒီ break လေးပေါ့နော်။တုံးရ break ဆိုရင်မှလာသွားပါတယ်။ break အနေနဲ့မှန်တယ်လို့ကျွန်တော်တို့ရွှေအထီးကြီးมาလဲကျွန်တော်တို့မှန်နေ။ပြီးရင်ကျွန်တော်တို့နှစ် break ဩတုံးရ break အထဲမှာနှစ်ခွက်ရွေးပေးထားတဲ့အထဲမှာ19ဆိုရင်မှတက်လာသွားတာကိုတွေ့ရပါတယ်ခင်ဗျ။ဒီ moment အောင်မြင်မှုရရမြရတယ်ပေါ့နော်။ Okay ။ ดิ6ตะลุงอ่ะบาเลยဆိုလို့ရှင်တော့ကျွန်တော်တို့ဟိုးအရင်ဘတ်တွန်းက56ဆိုဝင်มาลาခဲ့တယ်ဒီ moment video มาလည်းပြောပါတည်တယ်မလာတာ9ရဲ့ရှိပါ ಬಿ 6ตะลุงမလာတာ9ရဲ့ရှိပါ ಬಿ ဒီညနေမှာကျွန်တော်တို့ตรีทาจะมั้ยเนาะตรีทาပြီးมา6ကိုเอ่อปูทိုးစီခြင်းเนี่ยเนาะ6ตะลุงอ่ะတော့မလာတာ9ရဲ့ရှိပါ ಬಿ ဒီညနေမှာ6ตะลุงลาနိုင်ခြေရှိပါတယ်ခင်ဗျโอเคဒီ áo มาတော့ကျွန်တော်တို့အထူးเซယ်กွဲအနေနဲ့ကျွန်တော် student ปုံလေးเนี่ยကျွန်တော် design sweater ပါခင်ဗျဒီညနေမှာကျွန်တော်တို့ဆယ်ကြွက်ပဲထိုးပါမယ်โอเคควินเบรทแท้มาควินเบรทแท้มาကျွန်တော်ရွေးเชထားတာ2กั้วပဲရှိပါれခင်ဗျ16เยนကျွန်တော်တို့89เยนဆိုရင်มาကျွန်တော်ဒီညနေမှာထပ်ထိုးပါမယ်ควินเบรทไลเมတူညာဒီ2กั้วကိုไลပတ်အကုန်လုံးไลနေမှာចောင်းမလို့เนาะโอเค3เบรท3เบรทထွက်ရင်3เบรทပြန်ไลရပါれခင်ဗျအဲ့ဒါចောင်းမို့ကျွန်တော် ຈານດີແລ56ကိုເຈົ້າເນາະດີຍ່ານີ້ມາແທກໄປໄດ້ບໍ່ເຂດຍ່າໂອເຄພຽງເຈົ້າເນາະ6 break ဆက်ໄລ່ໄປແມ່6 break ແທ້ມາສະນັ້ນເຈົ້າເນາະຫນັກກວດຢູ່ໄປຖ້າວ່າໄດ້ເຂດ24ແຍ່ເຈົ້າເນາະອຂຸເທ້ຫັ້ນແຫຼະປາໄດ້ບໍ່ເນາະ59ດີຫັ້ນແຫຼະອຂຸເທ້ຫັ້ນປາໄດ້ບໍ່ເຂດຍ່າອຍັງກ້າວມາໄດ້ເຂດຍ່າ6 break ແຫຼະໂອເຄເນາະຕໍ່ຄູ່ວ່າໂກ break ວ່າເຂດຍ່າໂກ break ແທ້ມາເຈົ້າຕໍ່ຄູ່ໂບລາໄດ້ບໍ່ເຂດຍ່າ55ສໍານວ່າເຈ ပြန်ကျွန်တော် minutes က29ပြန်ထည့်မယ်โอเคအဲဒါဆိုရင်ဒီ break တွေကိုကျွန်တော်တို့ပေါင်းကြည့်မယ်ဆိုလို့ရှိရင်တော့ခွန်း၅ကြက်ရှိသွားပါတယ် break အနေနဲ့လိုက်မဲ့သူများခွန်း၅ကြက်ပါเนาะအဲတအားမများပါဘူးခွန်း၅ကြက်ဆိုတာဘောเนาะโอเคအကုန်လုံးမလိုက်နိုင်ဘူးဆိုလို့ရှိရင်လဲကျွန်တော်တို့ခွန်း break ကိုလိုက်တော့မယ်ဆိုလို့ရှိရင်လဲ16ရဲ့89ကိုကျွန်တော်လိုက်ဖြေခြင်းပါတယ်ခင်ဗျဒါ formula တွေနဲ့လဲ까요တလူကျွန်တော်တွေ့ကြည့်ပြီးမှရထားတဲ့နိုင်ငံတွေလဲဖြစ်ပါတယ်ခင်ဗျโอเค library ကတော <music> ့ကျွန်တော်တို့မနေ့ညကဗီဒီယိုမှာလည်းបាពីតោះបងเนาะខ្វិន break ល ਾਇ ရင်တော့តញ្ញខ្វិនល ਾਇ ရင်တော့ library လိုက်တာတダーရှိပါတယ်ခင်ဗျအဲဒါကြောင့်မလို့ကျွန်တော် library ကို3껃တောင်းကျွန်တော်ရွေးပေးထားပါတယ်ခင်ဗျ59ရဲ68ရဲ31ရဲဆိုရင်မှကျွန်တော်ရွေးပေးထားပါတယ်ခင်ဗျ31ဆိုတာကြတော့ကျွန်တော်ပြန်ချកဏန်းတစ်ပတ်မှပြန်ချកဏန်းနှလုံး31 31ဆိုရင်မှနှလုံးရှိရင်တော့ကျွန်တော်တို့31 အားလာတာပါခင်ဗျာအဲ့ဒါကြောင့်မို့ကျွန်တော်38ကို library အနေနဲ့ကျွန်တော်ထည့်ပေးရခြင်းဖြစ်ပါတယ်ခင်ဗျာ။ Okay ဒီဒီဘက်ကပုံကိုပြင်ကြည့်မယ်ခင်ဗျာ။19 deh ထည့်ရင်တော့ကျွန်တော်တို့ tip break ထည့်ရပါတယ်ခင်ဗျာ data of formula ရှိနေပါတယ်ခင်ဗျာ။19 line tip break ထည့်ရပါတယ်။ဒါဟာတော့၅ရက်အတွမ်းလို့ပြောထားပါတယ်။ဒါမှမဟုတ်ကျွန်တော်တို့ဒီညနေမှာအခွေထက်က guide ကျွန်တော်တို့29ရက် ले 3 ख यसरी मा हाम्रो लाई छन दो दुमा शिकेति शि दो सोई मा जनो चाई मा ठो बा लो ब्यो छन मारे कम्या दी नक्क् का जा र 16 लाईन ट ब्रेक लाई या बा रे दी हा जा र दी नक्क् जा र 9 मा लाई बा चाई मा लाई बा अ चाई दु मा योंजी मा ठो बा बो नो दी नक्क् का र ओके जनो अपो आउ ब्यान जी मे कम्या ship buy နဲ့ ship rate အဲထဲမှာကျွန်တော်အများအတိုင်းပြောနေပါတယ်ခင်ဗျာเนาะ ship buy ship break ကတော့မင်းပြန်မိုးရင်တော့ဒီညညရောလာနိုင်တယ်ခင်ဗျာအဲ့ဒါကြောင့်မို့ကျွန်တော်ပြန်ထက်ပေးရချင်ဖြစ်ပါတယ်ဒီ ship break လဲဈေးမှာထိုးပါโอเคဒီညညနေမှာတော့ကျွန်တော်နှလုံးပဲပြန်ရွေးပေးထားပါတယ်ခင်ဗျာအာကောင်းတဲ့နှလုံးပဲပြန်ရွေးပေးထားပါတယ်ခင်ဗျာโอเค62ရယ်80ပဲဖြစ်ပါတယ်ခင်ဗျာ ship break အဲထဲမှာ62 ship buy အဲထဲမှာ80ဆိုရင်မကျွန်တော်ရွေးပေးတာဖြစ်ပါတယ်ခင်ဗျာ ဒီအားလေကျွန်တော်တို့ချိန်မထိုးပါခင်ဗျာနော်ဒီနှစ်ခွက်လည်းချိန်မထိုးပါလို့ပြောချင်ပါတယ်ခင်ဗျာဒီညနေမှာအပူလာမယ်ဆိုလို့ရှိရင်တော့၁7တလုံးမဲ့ယူပေးထားပါရခင်ဗျာအပူထိုးမယ်သူများအပူလိုက်မယ်သူများနှင်းပိတ်၁7ဆိုရင်မှကျွန်တော်ယူပေးထားပါရခင်ဗျာချိန်နှစ်တည်းလေးပဲလို့လို့ကျွန်တော်ထင်ပါတယ်ခင်ဗျာအပူထဲမှာဆိုလို့ရှိရင်တလုံးမဲ့လိုက်ပါမယ်ဒီညနေမှာအပူထဲမှာဆိုလို့ရှိရင်တလုံးမဲ့လိုက်ပါမယ်ခင်ဗျာโอเค သူဒီချစ်တမေးဆွေများဒီညနေမှာကျွန်တော်ဆက်ွက်ပေးထားပါရဲဆက်ွက်တဲ့ကလာပြီးတော့လက်ပေါက်ကြပါစီလို့ကျွန်တော်အဲစူမန်ကောင်တောင်းပေးလိုက်ပါရဲခင်ဗျာကုချင်တီချန်နယ်ကိုအားပေးတဲ့သူဒီချစ်မေးဆွေများချစ်ပေါ်ရေအားလုံးကျွန်တော်ဒီထက်မကဖော်မြူလာတွေလေ့လာပြီးတော့ ქვენ แหนနေတဲ့များ ਨੇ အောင်ကျွန်တော်ကြိုးစားပေးသွားပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါရဲခင်ဗျာ